ချမ်းပြည်နယ်တောင်ပိုင်းကကလေးစစ်သားနှုတ်ကိုပြန်လာစေခြင်းနဲ့လို့မိသားစုတွေကသတင်းစာရှင်းလင်းပွဲပြုလုပ်ပြီးတော့ပြောဆိုလိုက်ကြပါတယ်ကိုစုံမောင်ကတင်ဆက်ပေးထားပါခင်ဗျာချမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်ကလွယ်ရင်မင်္ဂလာကျေးရွာကအသက်15နှစ်နဲ့တရက်ခေါဆောင်ခြင်းခံရတဲ့မောင်အားပြဟန်နဲ့စီဆံမြို့နယ်အောင်ကလတ်ကျေးရွာကအသက်16နှစ်အရွယ်ညာရီမတန်ဆွမ်းတဲ့မောင်အော်လီရှေတို့ဟာအခုနှစ်ထံမှာကလေးစစ်သားဖြစ်စုဆောင်ခံခဲ့ရတာပါအဲ့ဒီဘောမိသားစုဝင်တွေကဒီဇင်ဘာလ20ရက်နေ့ကရန်ကုန်မြို့ကျောက်တရားမြို့နယ်ကအိုလံပြက်တာဝါမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပြီးပြန်လွတ်ပေးဖို့တောင်းဆိုလိုက်ပါတယ်ကျွန်တော်ပဲဆံပစ်သွားပြီးပဲဆံလက်စားထားပြီးကျမဘာမစားရဘူးနော်ကျမအဲ့လိုပြောကျမအလုံးမစားရဘူးပဲဆံကကျမပြောမပြောနဲ့လေသူပြောတဲ့မြေစုကမပြောနဲ့ကျွန်တော်စားတာအခုမပြောနဲ့မပြောနဲ့သူပြောတယ်ကျွန်အခုချင်းကျမပြောပြလိုက်မယ်ကဲဒါဆိုသူလိန်ပဲပေါ့သူလိန်ဖြစ်သွားမှာပေါ့ဒါဆိုသူဘိုးကြီးလည်းအဲ့လိုပြောတာပေါ့နောက်ဆုံးနောက်ပြီးမှနောက်ဆုံးကျင်ကျမဆွေးနေလဲငါသွားလဲရှိတယ်နော်ဆွေးနေကိုဘောင်းအချွေးမှုကိုဘောင်းအချွေးလေးရေမှုလဲလိုက်ပေးသေးတယ်အဲ့ဒီနောက်ပိုင်းမှာသူကတိပြည့်တယ်နောက်ပိုင်းမှာနော်ကျမခေါ်သွားတယ်ရှမ်းပြည်နယ်တောင်ပိုင်းစီဆံမြို့နယ်အောင်ကလရွာကမောင်အော်လီစီဟာညာရင်ချွတ်တက်နေတဲ့ကလေးတအူးဖြစ်တယ်လို့အမည်မသိသူတအူးကခေါ်ဆောင်ခြင်းခံရပြီးမိဘတွေကရဲစခန်းမှာလူပြောတိုင်ကြားထားတယ်လို့ဆိုပါတယ်လက်ရှိမှာတော့ဒီမော့ဆိုးမြို့နယ်ကခမရ၄နှစ်ခွန်မှာကလေးစစ်သားပြည့်ရောက်ရှိနေပြီးစစ်မှုထမ်းတဒံ9နှစ်စာချုပ်မှာလက်မှတ်ရေးထိုးထားရပါတယ်။ဒီမှာတတိခေါ်ကိစ္စကတကယ်ကသူက9နှစ်စာချုပ်နဲ့ချုပ်ပြီးသားဆိုတဲ့အကြောင်းပြောပါတော့။နောက်မိဘအနေနဲ့တို့ရဲ့တော့ဒီချက်လည်းမပါဘူး။တို့သိလည်းမသိဘူးဆိုတဲ့အကြောင်းပြောတဲ့အချိန်မှာဒီတရားသာဖို့ရဲ့ဆိုတဲ့အကြောင်းပေါ့နော်။စာချုပ်ကြီးကသူကဒီစာချုပ်ရက်ကြည့်တော့သူကဒီကိုရဲ့အနာမှာပေါ့နော်။အချက်လက်တွေကသာကဆက်ရှိကြည့်ပြီးဆိုတဲ့ခါရှိပေါ့နော်။တိုင်းသားဒေသတွေမှာကလေးစစ်သားစုဆောင်မှုကိုတိုင်းသားလက်နက်ကင်တွေရောစစ်တပ်ကပါစုဆောင်မှုတွေရှိပေမဲ့တိုင်းသားတွေက6လကြာရင်ပြန်ပို့တာရှိပြီးစစ်တပ်ဘက်မှာတော့ဝင်ပြီးရင်ပြန်ထွက်ဖို့မလွယ်ဘူးလို့ဆိုပါတယ်။တိုင်းသားလက်နက်ကင်မှာရောက်လာရင်ဒါဆိုတဲ့ကလေးရှိပို့တာ။အဲလက်နက်တွေရောပြင်းကင်ဆက်ရှင်ပြင်းချာဒါပေမဲ့6လလောက်နေခိုင်းတယ်သူပြန်ချိန်နဲ့ပြန်ပို့ပေးတယ်ဆိုရင်ဟာမျိုးဒါတော့ကျွန်တော်တို့တိုက်တွန်းထားတာကတော့လက်နက်တွေမေးကြဖို့အမျိုးကြီးရှိတယ်။အဲဒီစစ်တပ်မှာကျတော့ဟိုမရတော့ကလေးပြောက်သွားတယ်ပေါ့နော်အမျိုးကြီးကြောင့်ရတော့နောက်ပြီးတော့ပြန်ထုတ်ဖို့ဟိုဝင်ပြီးလည်းပြန်ထုတ်ဖို့မလုပ်ရဆိုရအမျိုးကြီးရှိတယ်။ကလေးစစ်သားအသုံးပြုမှုပပြဖို့အတွက်2012ခုနှစ်ကနေ2019ခုနှစ်အထိအစိုးရနဲ့ကုလသမဂ္ဂအကြမ်းမှာသဘောတူညီမှုရရှိထားသလိုဒီနေ့မှလည်းဒီကလေးစစ်သား989ဦးကိုမိဘစီလွှတ်ပေးခဲ့တယ်လို့အပြည်ပြည်ဆိုင်ရာလူသမားအဖွဲ့အစည်းအန်ရလူကထုတ်ပြန်ထားတာရှိပါတယ်ကျွန်တော်ကစုမှုအောင်ပါရအောင်လုပ်ပေးပါတော့